ကရင်ပြည်နယ်ဒီမော့ဆိုမြို့နယ်မှာကရင်တိုင်းသားနှစ်တကူနေခန်းသားနဲ့မြို့သမီးများပေါ်ကြမ်းမဖက်ရေးဖဲချိုးဖြူကမ်ပိန်းတို့ကိုပူးတွဲပြုလုပ်ခဲ့ကြပါတယ်။မောင်တုတင်ဆက်ထားပါရဲ့ရှင်။ဟုတ်ကဲ့ပါ။ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းတနီယာမှာနိုဝင်ဘာ23ကျရောက်တဲ့1962ခုနှစ်မြောက်ကရင်နှစ်တကူနေကိုကျင်းပခဲ့ကြတာပါ။ Tonight for the top by Yamba ကရင်ကန်ခွန်အခေါ်စား Yamba Lido Pasara ကျေးဇူးတင်ပါတယ်။တော့ခုလိုမျိုးပေါ့နော်ဒီကရင်နှစ်တခုစီစဉ်မှာဖဲချိုးဖြူလှူရှာမှုတွေနဲ့ပါဝင်ခွင့်ရတဲ့ပြဿနာတို့စီစဉ်လူစားသမားနဲ့ဒီကြီးတွေအားလုံးကိုကျူးတူကျေးဇူးတင်ရှိတဲ့ကြောင်းပြောကြားလိုပါတယ်။တစ်ချိန်တည်းမှာပဲနိုဝင်ဘာလ25ရက်နေ့မှာစတင်မဲ့ဖဲချိုးဖြူကမ်ပိန်းအကြိုပွဲကိုလည်းပြုလုပ်ခဲ့ကြသေးတာပါ။ပါဘူးဆိုတာကိုဟိုဂရိကဝပြုတယ်သင်္ကေတလေးဖြစ်ပါတယ်เนาะဟဲကျော်ပြုသင်္ကေတဟာပါလဲဆိုလို့ရှိရင်အမျိုးသမီးနဲ့မိန်းကလေးငယ်တွေအပေါ်မှာအကျမ်းမဖြတ်တဲ့သင်္ကေတဖြစ်တယ်ရမလားအဲ့ဒါကြောင့်မို့ဒီဖဲကျော်ပြုနေ့ကဘာသာလှူရှာရလဲဆိုလို့ရှိရင်ကဘာပေါ်မှာရှိတဲ့အမျိုးသမီးနဲ့မိန်းကလေးငယ်၃ယောက်မှ၁ယောက်ပါเนาะအဲ၃ယောက်မှ၂ယောက်ပါဗောနော်အကျန်းဖက်ခံနေရတယ်။ဒါကတစ်ချင်အဖြစ်ကဘာအနဲ့အပြားမှာရောမြန်မာနိုင်ငံမှာရောအမျိုးသမီးတွေကနော်အကျန်းဖက်ခံနေရတယ်။အကျန်းဖက်ခံရတဲ့အခါမှာဘယ်လိုသိနိုင်လဲဆိုလို့ရှိရင်တယောက်တယောက်နဲ့အသက်မီးတို့နားလည်အောင်ပြောမယ်ဆိုလို့ရှိရင်ရိုက်ပုတ်တာနားတင်အောင်လှုပ်တာတွေ့ထက်အောင်လောက်တာဖြစ်ဖြစ်ဗောနော်ဒါကအကျန်းဖက်မှုနော်ပြုတ်ပိုင်းဆိုင်ရာအကျန်းဖက်မှုဖြစ်တယ်နော်နောက်တစ်ခါစိတ်ပိုင်းဆိုင်ရာအကျန်းဖက်မှုစိတ်ပိုင်းဆိုင်ရာအကျန်းဖက်မှုဆိုတာကဘာလဲဆိုလို့ရှိရင်တရားဘုရားစတာနောက်သာသူကအဲ့လိုတော့စိတ်ဆင်းရဲအောင်လောက်တာเนาะမခံမရဖြစ်အောင်ပြောတာဒီလေဒါအကျံဖက်မှုမြောက်ပါတယ်เนาะအဲဒါကစိတ်ပိုင်းဆိုင်ရာအကျံဖက်မှုเนาะနောက်တစ်ခုကကျွန်တော်နေပိုင်းဆိုင်ရာအကျံဖက်မှုเนาะအာမျိုးသမီးနဲ့မိန်းကလေးတွေကိုเนาะအဲအရမပြုစစ်တာပေါ့เนาะဒါလေဌာနမပါဘဲနဲ့ကိုသားများကို၎င်းပေါ့เนาะအဲကိုသားများဒီမှာပြည့်စုံလို့မရဘူးပေါ့เนาะကရင်နီဒေသအတွင်းစစ်ကောင်စီထိုးစစ်တွေကြောင့်တိုက်ပွဲတွေဖြစ်ပွားနေပြီးနည်းမြေမအေးမချမ်းဖြစ်နေတဲ့ကြားကပဲအခုလိုခန်းသားတွေကိုကျင်းပခဲ့ကြတာလေဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်ဒူးပါ